လူတချို့ကကျွန်တော်ကိုယူသွားပြီလို့ပြောကြတယ် I love you တကယ်ပဲကျွန်တော်ယူသွားတာလားကျွန်တော်အနားမှာသူရှိနေတယ်ကျွန်တော်မြင်နေရတယ်ကျွန်တော်ခံစားလို့ရတယ်တယောက်တည်းအထီးကျန်တဲ့ညတွေမှာရှိနေတယ်ဆိုတော့ကျွန်တော်သိတယ်အချစ်ဆိုတာရေးရခြင်းတွေရှိနေသေးပြီရှင်သန်နေအောင်မယ်ထင်ပါတယ်သူ့ရဲ့နေထွေးမှုကျွန်တော်ခံစားမိနေတော့မယ်ဒါဆိုတကယ်ပဲကျွန်တော်ယူနေတာလားဒါမှမဟုတ်အချစ်ကပဲရှင်သန်နေသေးတာလား